39နှစ်ရွယ်မှာတောင်ပြိုင်ဘက်နောက်ခံလူတွေအရှက်ရသွားအောင်လို့လင်ခေါက်ပြပြီးတော့ဂိုးပန်တီးပေးခဲ့တဲ့ရော်နီဒိုမင်္ဂလာပါခင်ဗျာမန်ချက်စတာဖုတ်ဘောဆောင်ကတင်ဆက်နေပါပြီမန်ချက်စတာယူနိုက်တက်ကံဝင်ခရစ်စတီယာနိုရော်နီဒိုကတော့ယူရို2024မှာအရွယ်နဲ့မလိုက်အောင်ကိုပဲထိတ်တန့်အဆင့်စွမ်းဆောင်ရည်ပြသလျက်ရှိနေပြီဖြစ်ပါပြီချက်ကိုနောက်ကျနိုင်ကိုနဲ့တုံးမရခဲ့တဲ့အဖွင့်ပွဲမှာတော့ရော်နီဒိုကသွင်းကိုရီဖန်တီးမှုတွေမလုပ်နိုင်ခဲ့ပေနဲ့မှန်းကျင်တဲ့နှမ်းထွက်မကိုက်ဖြစ်ခဲ့ရပါပြီဒါကြောင့်ဘောလုံးဝေဖန်သူတချို့ကပေါ်တူဂီရဲ့လက်ကျန်ပွဲစဉ်တွေမှာရော်နီဒိုကိုပွဲထွက်လူစီရင်ကနေချက်လက်ထားသင့်ပြီလားဆိုပြီးတော့မေးခွန်းထုတ်ခဲ့ကြပါပြီဒါပေမဲ့ဒီပွဲမှာတော့ရော်နီဒိုရဲ့အရှိန်အဝါဘောလုံးတပါးတွေကမတည်သေးဘူးဆိုတာမြင်တွေ့ခဲ့ရပါပြီပထမပိုင်းမှာရင်တိုက်စစ်မှာကန်ဆယ်လိုနဲ့ရော်နီဒိုကြားမှာနားလည်မှုလွဲသွားခဲ့ပေမဲ့တူရကီကစားမကရော်နီဒိုနောက်ကနေလိုက်လာတဲ့ချိန်ပြီးတော့ဘောလုံးကိုကုစမားစီပေးလိုက်ရတာကနေအုံကိုဖြစ်သွားခဲ့ရပါပြီနံပါတ်ကြီးဘောလုံးဒေတာဝက်ဘ်ဆိုက်တစ်ခုဖြစ်တဲ့ Who's Code ကနေရော်နီဒိုရဲ့အားသင့်ဖွယ်ပထမပိုင်းစွမ်းဆောင်ရည်တွေကိုကိုကံတင်မှု3ကြိမ်တစ်ကြိမ်ကိုပေါက်တဲ့အဓိကပေးပုံမှုတစ်ကြိမ်အမြင်မောရှင်လူမှုတစ်ကြိမ်ဒီဘယ်တစ်ကြိမ်နဲ့ဖြတ်တင်မှု2ကြိမ်ဆိုပြီးတော့ရေးသားကအကူဒီလုံနိုင်သေးတာပဲဆိုပြီးတော့အမှတ်ချက်ပေးထားပါတယ်ဒုတိယပိုင်းမှာလည်းရော်နီဒိုကကိုရိုင်းတင်လို့ရတဲ့အလုံးကိုဒီကောင်မဆန်မဲနဲ့ပိုတေချာတဲ့ဘရူနိုဖာနန်ဒက်စ်ဒီပေးဖို့ကဂိုးဖန်တီမှုတစ်ကြိမ်ပြုလုပ်ပေးသွားခဲ့ပါတယ်ဒါကြောင့်မဲရော်နီဒိုကဂိုးဖန်တီမှု9ကြိမ်နဲ့ယူရိုတမိုင်းတစ်လျှောက်ဂိုးဖန်တီမှုအများဆုံးကစားမဖြစ်လာခဲ့ရပါတယ်ဒါအပြင်16ဂိုးနဲ့အတွင်းဂိုးအများဆုံးကစားမဖြစ်လဲရပ်တည်လို့နေပါတယ်ရော်နီဒိုကဒီပွဲမှာဂိုးဖန်တီမှုတွေမကပါဘူးညာချမ်းကနေဒူရီနောက်ခံလူကိုမြက်ခင်းမော်ပုံလျက်သားလဲချတော့အောင်လို့လိန်ခေါ်ပြီးတော့ဆေကျော်တဲ့ရေတုံးကလို့ step over တွေနဲ့ skip ပြခဲ့တာကိုတွေ့ခဲ့ရပါတယ်